အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့ကျင်းဆက်ပေးမယ့်အကြောင်းကတော့ဆရာကြီးကျော်စင်ဟင်းရဲ့ကဲလို့ပင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးတော့ကြပါ like and share လေးနဲ့လုပ်ပေးတော့ကြပါခင်ဗျာအားလုံးတော့ကြည့်ရှုသူကျေးဇူးရှင်ချစ်ပါတယ်ဗျစိတ်ချမ်းသာခြင်းကိုယ်ရည်ကြံပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေစုတောင်းမြတ်တာပို့သားလိုက်ပါတယ်ခင်ဗျာကဲဆရာကြီးကျော်စင်ရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအားလုံးတော့ကျွန်တော်မိတ်ဆွေပေါ့မင်္ဂလာပါကျွန်တော်ကျော်စင်ဖန်ရဲ့မိတ်ဆွေတို့အတွက်တပတ်စာပေးတင်စတင်ပေးတော့မှာဖြစ်ပါတယ်တင်းငွေသားသမီးတွေရဲ့ရင်ထဲမှာအောက်လက်ငယ်သားငယ်ရွယ်တဲ့သူတွေနဲ့ပတ်သက်ပြီးဘဝမှာအဆင်ပြေပြေဖြစ်ဖို့သူတို့ရဲ့လိုအပ်ချက်သူတို့အပေါ်ကိုကိုယ်မှာတတ်နိုင်သမျှဖြည့်ဆည်းပေးဖို့လှုံ့ဆော်ပေးဖို့အကြောင်းအရာတွေကိုအခုရင်ထဲမှာစဉ်းစားပြီးတော့နေပါတယ်မျောလင်းတောင်းတရည်မှန်းချက်ကခေါင်းပုခေါင်းရှုပ်စိတ်ညစ်စရာတွေနောက်ထပ်မကြုံအောင်မဖြစ်အောင်အဲ့တော့ကိုယ့်ကိုယ်ကိုအဆစအရာကယူဆိုင်မယ်ရှောင်တဲ့နာရှောင်မယ်လှုပ်တဲ့နာလှုပ်မယ်ဆိုတော့အတွေးတွေဒါကုရဲ့ရင်ထဲမှာမျောလင်တောင်းတာနေပါတယ်မမျောလင်မဲ့ဘယ်လိုအောင်မကြုံမလဲဆိုလို့ရှင်တော့မိမိကိုဒုက္ခပေးတဲ့လူကိုကလည်းစားချေဖို့အတွက်အဲ့တလို့စိတ်ကူးတွေရင်ထဲမှာပေါ်နေရတတ်တယ်ဖြစ်ပေါ်လာတတ်တယ်အဲ့ဒီစိတ်ကူးစိတ်တန်းတွေအခုလောလောဆယ်မှာဖြစ်ပေါ်နေရတတ်တယ်အဲ့တော့စိတ်ညစ်စရာအနေနဲ့ကတော့ငွေကြီးကိစ္စအတွက်စိတ်ညစ်ရတာတစ်မျိုးမနိုင်ဝင်ထမ်းရတဲ့ကိစ္စတွေကြောင့်စိတ်ညစ်ရတာတစ်မျိုးအဲ့တော့ပေးရမယ့်ကိစ္စတွေကြောင့်စိတ်ညစ်ရမယ်ရရမယ့်ကိစ္စတွေကြောင့်စိတ်ညစ်ရမယ်အဲ့ဒီပြဿနာ3-4မျိုးလောက်ကိုစုပြုံပြီးတော့ခံစားပြီးစိတ်ညစ်နေရတာမျိုးကြုံရတတ်ပါတယ်ငယ်ရွယ်တဲ့တင်းငွေတွေတာသမီးတွေကန်စာတာမှာဆိုလို့ရှင်တော့ဝမ်းနေစရာစိတ်တူစရာစိတ်ထိကြိုက်စရာမျိုးတွေကြုံတွေ့ရတတ်ပါတယ်ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးကိုယ့်ဘက်ကဘလောက်ပဲမေတ္တာတွေဘလို့ပဲပြပြတစ်ဖက်လူကနားမလဲဘူးအဲ့ဒီအတွက်ကြောင့်စိတ်ညစ်ရမယ်ဒေါသထွက်ရမယ်ဝမ်းနေရမယ်အဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်ပညာရေးနဲ့ပတ်သက်လို့ရှင်လည်းကိုပြည့်ချင်တာတမျိုးဖြစ်ရတာတမျိုးအဲ့လိုဟာမျိုးကြုံတွေ့ရတတ်တယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အကုန်လုံးကိုစွန့်ခွာပြီးတော့ကိုလှုပ်ချင်တာလှုပ်မယ်။အဲ့တော့ငါဟာငါဘာဖြစ်ဖြစ်ဆိုတော့အဲ့လိုအတွေးမျိုးတွေနဲ့ရှေ့ဆက်ချင်တဲ့စိတ်ဆန္ဒတွေကြုံတွေ့ရတတ်တယ်။အိမ်တော်ရေးတွေနဲ့ပတ်သက်ပြီးမတာမယာဖြစ်တာတမျိုးစိတ်ညစ်စရာတွေတစ်ခုပြီးတစ်ခုအဲ့တော့ကိုအပြစ်တွေကြီးပဲစုပြုံအပြောခံရတာအဲ့တော့ကိုအပြစ်တွေကြီးပဲအကုန်လုံးအပြစ်တင်ခံရတာအဲ့လိုဟာမျိုးတွေကြောင့်ဒါအိမ်ဆောင်ရေးမှာအဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်ထီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့အဖြူရောင်ပန်းပွင့်တွေရဲ့အနီးနားမှာရှားကြည့်ပါအဲ့နေရာမှာမိတ်ဆွေအတွက်အချိုးပေးသောကဏ္ဍတစ်စုံတည်းရာတွေ့ရပါလိမ့်မယ်ကေညာနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အိုးအဟောင်းအဟောင်းလိုနေဟာမျိုးတွေမှာကိုယ့်ရဲ့နာမည်အသက်အဲ့ဒါတွေရေးလိုက်မယ်ရေးလဲပြီးလဲပြီးရောအဲ့ဒါကိုရေးထဲမှာညောမယ်သို့မဟုတ်အမိုက်ပုံမှာပြစ်မယ်အဲ့လိုဟာမျိုးလှုပ်လိုက်ပါအဲ့လိုမျိုးလှုပ်လိုက်ပြီးတဲ့အချိန်ကနေစတင်ပြီးတော့ကိုယ့်ရဲ့ကန်စာတာညှန့်ခိုက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့တင်းလာသားသမီးများတို့ရဲ့တပတ်တာကံကြမ္မာတင်းလာသားသမီးတွေရဲ့ယင်ထဲမှာချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးအောင်မြင်မှုတရဘူးစောင်းနိုင်ဖို့အတွက်ကိုအခုယင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလင်တောင်းတရည်မှန်းချက်ကတော့အဝေးတနေရာကနေပြီးတော့အဆက်အသွယ်ကောင်းတည်ငြိမ်ကောင်းနေလိုချင်တယ်ကြားချင်တယ်ကိုယ့်ရဲ့မေတ္တာစေတနာနဲ့ပတ်သက်ပြီးအဝေးတနေရာလူသိအောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့တင်းလာသားသမီးတွေမျောလင်တောင်းတနေပါတယ်မမျောလင်မဲ့ဘယ်လိုဟာမို့ကြုံမလဲဆိုလို့ရှင်တော့ဆရာသမားကဲ့သို့မျိုးကိုလေးစားအားထားအားကိုးရတဲ့သူတွေရဲ့အကြံဉာဏ်ပေးမှုအတိုင်းလုံးဝကံရတာမျိုးအောင်မြင်မှုရတာမျိုးကြုံပေးရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့လုံးသမျှကိန်းသမျှတွေဘယ်အရာမှအဖတ်မတင်ဘူးစူဆောင်းကျင်သောကိစ္စတွေအဖတ်မတင်ဘူးအဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်ငယ်ရွယ်တဲ့တနင်္လာသားသမီးတွေကန်စာတာမှာမေတ္တာစေမေတ္တာမှမဟုတ်တဲ့အကြောင်းအရာတွေကိုအဲ့တော့တိတိတသာကြီးသိရတာမျိုးကြုံရတာမျိုးတွေဖြစ်တတ်တယ်ကိုယ့်အပေါ်မဖြူစင်သောစိတ်ဓာတ်မျိုးတွေနဲ့အဲ့တော့အထင်မြင်လွဲခံရတာစိတ်ညစ်ရတာတွေကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တူဒေါသတန်ရန်လိုတန်အနေနဲ့ဒီကာလအတွင်းမှာဖြတ်တန်းရတတ်ပါတယ်
အဲ့တော့တဦးနဲ့တူပြပြလေးလေးစကားတွေပြောမယ်ဆိုရင်တော့အားလုံးအဆင်ပြေသွားပါလိမ့်မယ်ဒေါသတန်ရန်လိုတန်နေနဲ့တဦးနဲ့တူမဆက်ဆံဘူးအရေးကြီးပါတယ်အဲ့တော့ဘဝနောင်ရေးအတွက်လည်းဘာမှလည်းမစင်စားပါနဲ့အခုလက်ရှိအချိန်မှာအကောင်းဆုံးဖြစ်အောင်ဖန်တီးလိုက်ပါအဲ့ဒါအတလူဟာမျိုးလုံးလိုက်မှတနင်္လာသားသမီးတွေအိမ်အောင်ရေးနဲ့ပတ်သက်ပြီးကောင်းကောင်းမွန်မွန်တတ်တာရရဖြစ်သွားပါလိမ့်မယ
ောက်မှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတို့အကျိုးပေးသောကဏ္ဍတစ်စုံတရားတွေ့ရပါလိမ့်မယ်ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေတရာအနေနဲ့ကတော့အိမ်မွေးတိရစ္ဆာန်ထဲမှာခြေလေးချောင်းပါသောသရဝါကြောင်းအဲ့ကြောင်းတွေကိုအစာအာဟာရကျွေးမွေးခြင်းအပြင်ကြောင်စာကျွေးမယ်ငါးကြော်ကျွေးမယ်စသည်အပြင်ကြက်သားကြော်ကျွေးမယ်အဲ့လိုမျိုးကျွေးပြီးတော့အလိုရှိရာဆူတောင်းကြည့်ပါတိတိသက်သာကံကောင်းလက်ပွင့်သွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်တပတ်တာကံကြမ္မာအင်္ဂါသားသမီးတွေရဲ့ယင်ထဲမှာယောက်ျားနောက်ဆက်မိန်းမနောက်ဆက်စသည်အပြင်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးအနောက်ဆက်ကင်းအောင်ငါဘယ်လိုလုပ်ရင်ကောင်းမလဲစဉ်းစားရတာတမျိုးစာချုပ်စာတန်းစာရွက်စာတန်းနဲ့ပတ်သက်ပြီးစိတ်ညစ်ရတာတမျိုးအဲ့လိုကိစ္စနှစ်ခုကိုအခုယင်ထဲမှာစဉ်းစားတွေးတောနေပါတယ်မျောလင့်တောင်းတရည်မှန်းချက်ကတော့မလုပ်ချင်သောအလုပ်တွေကိုအတင်းအဓမ္မလုပ်ခိုင်းတဲ့ကိစ္စအဲ့တော့ကိုမလုတ်ချင်တော့ဝါသနာမပါတော့အလုတ်တွေကိုမလုတ်ဘူးဆိုပြီးတော့ဒါကိုယ့်ရဲ့ယင်ထဲမှာအရာအလုံးနဲ့စန့်ကျင်ပြီးရှေ့ဆက်မဲ့ဆိုတော့အတွေးတွေဖြစ်ပေါ်နေရတတ်တယ်။မမျှော်လင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုတော့အဝေးတနေရာကတရင်ကောင်းဆက်သွယ်ကောင်းတွေရရှိပါလိမ့်မယ်။စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ကန်ဆိုးတာတွေလာမှာကိုတွေးပြီးတော့ကြောက်တယ်။အဲ့ဒီအတွက်ကြောင့်စိတ်ညစ်နေတယ်။ငယ်ရွယ်တဲ့အင်္ဂါသားသမီးတွေကန်စာတာမှာဒေါသထွက်စရာတွေပဲကြုံတွေ့နေရတတ်တယ်။အရာအလုံးဒေါသထွက်စရာတွေနဲ့ကြုံတွေ့ရတတ်တယ်။အိမ်အောင်တဲ့မိတ်ဆွေများအနေနဲ့ကတော့တာယာချမ်းမြေပဲပျော်ရွှင်စရာကောင်းသောမိသားစုဖြစ်ကိုကောင်းသောပြောင်းလဲခြင်းတွေကြုံတွေ့ရပါလိမ့်မယ်။ဓိဝသနာပါလို့ထီထိုးခြင်းနဲ့အင်္ဂါသားသမီးတွေကတော့တိုင်နေရဲ့အနီးနားမှာနန်ရန်ရဲ့အနီးနားမှာရှာကြည့်ပါ။အဲ့ဒါဆိုလို့ရှိရင်အဲ့ဒီနေရာမှာတွေ့ပါလိမ့်မယ်လေဗျာ။ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာအနေနဲ့ကတော့အိမ်သားရေစေးမယ်တောက်ရေဦးကိုယ်တိုင်ရေထည့်မယ်။အဲ့ဒါလည်းပဲလုပ်ပေးပါ။အင်္ဂါသားမီးများနော်။ကဲကုဆလပြီးတော့ဗုဒ္ဓဘူးသားသမီးများအတွက်ဗုဒ္ဓဘူးသားသမီးတွေရဲ့ယင်ထဲမှာချစ်ချင်းမေတ္တာနဲ့ပတ်သက်တဲ့ကိစ္စမလုံတင်တာမလုံဘူးအရှက်တကွဲအကျိုးနဲ့တွေဖြစ်မှကြုံမှအဲ့ဒါတွေကိုတွေးပြီးတော့စိုးရိမ်နေအဲ့ဒီအတွက်ကြောင့်ရက်တန်းကရက်မယ်မလုံတင်တာမလုံဘူးဆိုတော့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလင်တောင်းတာရည်မှန်းချက်ကငယ်ရွယ်တဲ့သူများအတွက်အဲ့တော့ကိုတက်နိုင်တဲ့ဘက်ကသူတို့လိုအပ်ချက်ကလေးတွေကိုညီပေးဖို့ဖြည့်ဆည်းပေးဖို့စူဆောင်းပေးဖို့စသည့်အပြင်အဲ့လိုမျိုးဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတာနေပါလေဒီလိုလှုပ်ထတာလက်စွပ်တွေကျွာတာမဟုတ်ဘူးเนาะကြည့်အခုမမျောလင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုတော့အားလုံးနဲ့ချစ်ခင်မှုတွေတင်းမြတ်မှုတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့အလူတန်းကဲ့သို့မျိုးမရှိစင်းရဲသားနွမ်းပါးတဲ့သူတွေကိုတက်နိုင်တဲ့ဘက်ကကိုယ့်ဘက်ကအကူအညီကောင်းတွေအထောက်ပံ့ကောင်းတွေပေးရတာမျိုးအဲ့တော့အလူတန်းတစ်ခုကဲ့သို့မျိုးလောက်ကန်ရတာမျိုးကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့အိန္ဒိယထိုင်ငင်းကိုအကြောင်းပြုပြီးစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တဲ့ငွေကြေးတွေစုမယ်စုမယ်စုမယ်ဟိုဟာဈေးတက်ဒီဟာဈေးတက်အဲ့ဒီထဲမှာပဲကုန်ကုန်သွားတဲ့စုချိန်ကိုမရဘူးအဲ့ဒီအတွက်ကြောင့်လဲစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့ဗုဒ္ဓဘုရားသမီးမြတ်တို့ရဲ့ကံစားတာမှာဆိုလို့ရှင်တော့အကြောင်းမျိုးကြောင့်ကွဲကွာခဲ့တဲ့သူတွေနဲ့ပြန်လဲဆုံတွေ့ရတာမျိုးရဆိုင်ထားတဲ့အလုပ်တွေနောက်တစ်ကြော့ပြန်လဲလုပ်ကြရတာမျိုးကြုံတွေ့ရပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်လို့ကတော့တကူလုံးညောင်းညာကြိုက်ခဲ့တဲ့ယောဂမျိုးလောက်ပဲဖြစ်တတ်ပါတယ်။အိမ်အောင်တဲ့မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တဦးခက်ရန်ဒေါသမကျင်တတ်ချက်တွေအားလုံးငြိမ်းအေးပြီးတော့နားလည်မှုတွေနဲ့အေးအေးချမ်းချမ်းဖြစ်သွားပါလိမ့်မယ်တဲ့ဗျာ။ကဲညံတာတွေပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရမပြောခင်မှာထီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့အဖြူရောင်ကားနံပါတ်တွေကိုအတိတ်ကောက်ကြည့်ပါတိတိတတ်တာကန်ထူးသွားပါလိမ့်မယ်ညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရအနေနဲ့ကတော့ရေအိုးရေကွက်တွေစေးကြောခြင်းအားဖြင့်ကိုယ့်အတွက်ညံ့နေအားလုံးပြပြကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာရေကန်လည်းရတာပေါ့အဲ့တော့ရေကန်တွေလှဲမယ်ရေအိုးတွေလှဲမယ်ရေကွက်တွေစေးကြောမယ်အဲ့လိုဟာမျိုးလုပ်ပေးလိုက်နော်အဲ့တော့ရေချိုးကန်တွေဘာတွေတိုက်ချွတ်စေးကြောလည်းရတာပေါ့အဲ့လိုမျိုးနေရာမျိုးတွေကိုတန်ရှင်းရေးလုပ်လိုက်ရင်အားလုံးကန်ကောင်းသွားပါလိမ့်မယ်နော်အခုဆက်လက်ပြီးတော့ကြာသာပရိသတ်မိများအတွက်တပတ်တာကံကြမ္မာကြာသာပရိသတ်မိတွေရဲ့ယင်ထဲမှာတလောကလုံးအံ့ဩသွားတော့အောင်ကြိုးစားပြခြင်းနဲ့ဝိဇ္ဇာတွေသူတော်စင်တွေကူညီမဆလိုက်သလိုမျိုးကုဘဝတစ်ခုလုံး
按奥多拉昂纠察边界领导设立，阿古云南嘛，审查队长那边嘞，庙内当大一万家干了，百年啊幺幺，姑姑姑，阿姑在这努力要培养，姑姑姑，努力雷渣的努力要培养，纠察们还是为了大姑爷云南嘛，庙内当大那边嘞。哎喽，加大被打的米的个，你讲了对嘛？刚造买呢不得比，古物是亚的呐。雷扎看阿的，路的要皮昂，就咱们还是为了苗人当大的嘞。那苗人买不路还没交么嘞？路不来嘛？米大主家嘛？等下这没水帮点的也来嘛？哎喽，三的木那皮，人牛头看阿的就交对阿的嘞喏。三的木那皮，人牛头看阿的是的。这月老嘛，就拿三百买的。哎，阿都路没有三百一片，喏，阿彪看着的，不如来说路线，我们交税很便宜的，喏，没嘛有的，可能要些有的，阿都路没有包喏，对吧？对哇，老外来牛头看着的三百一片，对吧？阿都路没有批发了呗，哎，到爱丹里六几吧，喏，阿爷他妈的，阿那就三百一片，你干嘛来的？阿小么转来的？阿你干嘛来呀？一家他啦，三家要些便宜的。阿都路路来他呢，说实话，现在路现在给啥的，阿龙身边多巴里面喏，对吧？阿龙身边的，好了。给家大伯大米，爱为了度米阿婆阿罗，要家闹些，没嘛闹些，就那给啥物，没就啊，你不太不老不干不的，阿古爷那嘛现在对着你巴的，大家爱为了度米阿婆，今年一年不得路阿罗，龙啊谁工资阿的便宜阿得的喏。哎，那边没水面，你那个罗，故意等眼睛，帮的渐渐背的，但细声音，阿龙身边多巴里没？哎，那伊呢不得了哇嘞，阿龙大大爷爷刚刚摸摸皮多巴里没？哎，人苏瑞太妈妈巴巴不？该提瓜的那把路提出去呢，加大瑞大米面。沙欧的他的那嘛下鸡吧？哎，沙欧家的嘛跑那白白皮皮，跟咱的苦苦对呀巴里没？哎，阿里太嘛下鸡吧？哎，一天嘛，没水也多，那铁皮嘛，跟呢，哎，一天嘛，真的够细的了，别，给阿拉里他了，给你那里比表比高就强了，亚西部也得亚的那个了，在几月五日，我太阳路段回来吧，本来个来太阳亚的，准备来亚的，阿都路没太阳，得当得当太阳亚没空有，阿都路还没路段回去吧。哎，而且呢，沙地没水多，不话嘛，大大呀呀，皮多巴里没，哎，都干干喇叭里没，一干点加点，不话嘛，白门开开说，下回这样落落巴布，都还能都孤独干里的干多巴里没的呀，给李老板呗，加大杯大米面，啊，我吃了米了，到家大米面多，到家大米的也一年嘛，过也没打住的，稀稀隆隆么皮的给啥，哎，一桌酱多比谁补的。阿婆婆阿婆生米生年时候呢，给啥的多嘞？生啥最多烟嘞？生年呀的，哎喽，长下的个，阿婆老人家们来说比阿婆生啥最多年的的，阿罗西瓜家的给啥？爸妈老都没要的喏。给阿婆，苗人长大一门这个把戏嘞，阿为的年老年也没有，阿面目板嘞，阿的老年也没有，阿婆老养多么嘞？阿婆老人家们来说比个大，苗人长大的话嘞。我们要来买不如还没叫我们来说，过地前到给啥？累了没？松散没？偷懒没？所谓的，阿里一路阿对的，包拉着的，别的那的姑爷、姊妹姑、家家那那松散不服，大姑爷现在嘛，哎阿对的，我拉着把的。生意这样的呢，到家到米面，大姨大姨呢，不得比开开叫那给啥？自家表叔母呢，不得比多大单、一路单的呢？十三年看下来，给啥的讲？生意也难留，穷鬼也得把的。俺以为嘞，到家打的米瑞干啥大妈，姑爷不话干啥嘛，刚到表内路的钱嘞，穷鬼也把嘞没。没打住呢，不得比路线嘞，刚到表内钱嘞，穷鬼也没。内推进拿到不话的苦，白三贵呢，也是把嘞没得呀。别伢伊呢，不得路线嘞，刚到阿来表内拉得的。哎，弄得没水面，你那个咯，
ကိုယ့်ရဲ့အိမ်နောင်ဘက်ကိုမကျင်납ပင်မဲ့ခွင့်လွှတ်လိုက်ပါ။ဘာကြောင့်လဲဆိုသူ့ကြောင့်ကိုမှပျော်ရွှင်မှုတယ်သူ့ကြောင့်ကြင်နူးမှုတယ်သူ့ကြောင့်ကံကောင်းခဲ့တယ်ဆိုတော့ကံကောင်းတော့အရာတွေကိုပြန်တွေးလိုက်ပါ။အဲ့ဒါဆိုလို့ရှိရင်အားလုံးအစဉ်ပြေသွားပါလိမ့်မယ်နော်။အဲ့တော့မကောင်းတာတွေကိုပဲမစဉ်းစားပါနဲ့သူ့မှာကောင်းွက်လေးတစ်ခုကိုရှာပြီးတော့စဉ်းစားကြည့်လိုက်ပါ
ကျွန်တော်တို့ရဲ့မိသင်္ကာဂျန်နေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ကာဂျန်နေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ကာဂျန်နေကနေပြန်လဲကြိုဆိုလိုက်ပါတယ်ကဲထီဝါသနာပါလို့ထီရိုးကျင်တဲ့မိတ်ဆွေတွေကတော့အဝေးတနေရာကိုရွှေ့ပြောင်းမဲ့သူတွေရဲ့အမိနာမကိုအတိတ်ကောက်ချင်းအားဖြင့်အညံ့နေအားလုံးပြေပြောက်ကောင်း အဝေးတနေရာကိုခရီးသွားမဲ့သူတွေရဲ့အမိနာမကိုအတိတ်ကောက်ခြင်းအားဖြင့်ကိုယ့်အတွက်အကျိုးပေးသောထီကနန်အဖြစ်ကန့်ထူးသွားပါလိမ့်မယ်။ကဲညံတာတွေပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့အိယာတန်ရှင်းရေလုံးလိုက်ပါ။အဲ့ဒါဆိုတောက်ကြသားသမီးတွေကံကောင်းလက်ပွင့်သွားပါလိမ့်မယ်တဲ့ဗျ။အခုဆက်လက်ပြီးတော့စနေသားသမီးများအတွက်ထိုင်းကနေကြည့်နေပါတယ်။ထိုင်းပြီးကြည့်လေထိုင်းကနေကြည့်နေ။ဆရာမ
ကိုချစ်ရတဲ့သူအပေါ်နဲ့ပတ်သက်ပြီးမကြင်မချမ်းဖြစ်တဲ့ဒေါသထွက်တဲ့ဝမ်းနေတယ်စိတ်ထိကြိုက်တယ်သူ့ရဲ့ကိစ္စတွေအားလုံးကိုဝေးမိဘူးလုံးဝခွင့်လွှတ်တယ်ကိုကိစ္စကြတော့ तू ကပြဿနာရှာတယ်အဲ့ဒီလိုအကြောင်းအရာတွေကိုအခုရင်ထဲမှာမကျင်နပ်ဘူးဒေါသထွက်တယ်အေးငါအလှဲ့ကြရင်တော့တွေ့မယ်ဆိုတော့အကြောင်းအရာတွေအခုရင်ထဲမှာစဉ်းစားတွေးတော့နေပါတယ်မျောလဲတောင်းတရည်မှန်းချက်ကတော့စိတ်လေစိတ်လွင့်နေမဖြစ်အောင်ကိုကိုကိုထိမ့်မယ်နော်အရင်တော့လို့အယူအမူကြီးဖြစ်အောင်နော်ရုပ်ပြက်ဆင်းပြက်ကြီးမခံစားတော့ဘူးဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမျောလဲတောင်းတနေပါတယ်အရင်တော့ကဘာပဲလုပ်လို့အယူကြီးတယောက်လိုပဲလေအဲ့တော့ချစ်မိပြီဆိုလဲအယူကြီးဆွဲလာမိပြီဆိုလဲအယူကြီးအဲ့တော့အဲ့ဒီလိုမျိုးလုပ်ခဲ့တဲ့ယူခဲ့တဲ့ကိစ္စတွေအခုချိန်ကနေစတင်ပြီးတော့ကိုကိုကိုမယူအောင်ထိမ့်မယ်ဆိုတော့အတွေးတွေနဲ့ထိမ့်ချုပ်တာမျိုးဖြစ်တတ်ပါတယ်နော်အမားတွေမကြုံအောင်ကိုကိုကိုထိမ့်ချုပ်မယ်အဲ့ဒီလိုအတွေးမျိုးတွေမျောလင့်တောင်းတနေပါတယ်မမျောလင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှိရင်မိသားစုနဲ့ပို့ပြီးတော့ချစ်ခင်သိမ့်မြန်ကောင်းမွန်တဲ့ဘဝတွေရရှိတာမျိုးနားလည်မှုတွေရသွားတာမျိုးကြုံတွေ့ရပါလိမ့်မယ်နော်ကဲစိတ်ညစ်စရာအနေနဲ့ကတော့ခရီးသွားလာမှုနဲ့ပတ်သက်ပြီးလုပ်ငန်းရှယ်ယာနဲ့ပတ်သက်ပြီးအဲ့လိုဟာမျိုးတွေကြောင့်ကိုယ်မှာစိတ်ညစ်ရတာကိုကြုံတွေ့ရတတ်ပါတယ်။ငယ်ရွယ်တဲ့စနေသားသမီးတို့ရဲ့ကန်စာတာမှာအချက်နှစ်ခုတွေ့ရတတ်တယ်၊စုံဝန်းတတ်တယ်၊လုပ်ငန်းနှစ်ခုပညာရေးနဲ့ပတ်သက်ပြီးကိုယ့်အတွက်အခွင့်အရေးနှစ်ခုအဲ့လိုဟာမျိုးရတတ်တယ်။အဲ့တော့နှစ်ခုကိုချိန်ဆရတယ်ချစ်ချင်းမြတ်တာဆိုတဲ့နှစ်မျိုးပေါ်တတ်တယ်လုပ်ငန်းဆိုတဲ့နှစ်မျိုးပေါ်တတ်တယ်အဲ့ဒါလို့အကောင်းလုံလို့စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်စနေသားမီများကဲအိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့ရင်ထဲကစေတနာမြတ်တာကိုကိုယ့်ရဲ့အိမ်တော်ဘက်ကနားလဲသွားပြီအဲ့တော့တိသွားပြီအဲ့ဒီအတွက်ကြောင့်ကိုကပြုံးပြုံးကြီးနဲ့ကျင်နဲ့အောင်နေလိုက်တော့အားလုံးအဆင်ပြေသွားပါလိမ့်မယ်ဘာမှထက်ပြီးရှင်းပြမနေတဲ့နဲ့တော့ကိုယ့်ရဲ့စေတနာမြတ်တာကိုတစ်ဖက်လူကနားလည်သွားပါပြီအားလုံးသိမြတ်သွားပါလိမ့်မယ်အေးစေးသွားပါလိမ့်မယ်နော်ဟာကောင်းလိုက်တာကွာကောင်းလိုက်တဲ့ဖုံးတော့နော်ဖုံးတယ်တော်သေးတာပေါ့နှိမ့်လို့ဘာလို့ဆိုကြည်ပြီနော်ကဲဒီဝန္ဒနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကတော့အိမ်မြောင်လေးတွေရဲ့အတန်ကိုနားစွန့်ကြည့်ပါတောက်တက်တွေရဲ့အတန်ကိုနားစွန့်ကြည့်ပါချက်တွေရဲ့အတန်ကိုနားစွန့်ကြည့်ပါခွေးဟောင်တဲ့အတန်ကိုနားစွန့်ကြည့်လိုက်ပါအဲ့ဒီအချိန်ကြီးလေးတွေဒီကိုယ့်အတွက်တော်တော်ကံထူးသွားပါလိမ့်မယ်ကံကောင်းတာတွေဖြစ်သွားပါလိမ့်မယ်ကဲညံ့တာတွေပြေပျောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ခွေးစာကျွေးခြင်းအပြင်အညံ့တွေအလုံးပြေပျောက်ကောင်းမွန်သွားပါလိမ့်မယ်လေဗျာကဲဒီလောက်ပါပဲကျွန်တော်မိတ်ဆွေများအားလုံးကိုစီကိုငှ့လူရဆန္ဒတွေပြီးွားပြီးပူပင်တော့ကဟူသည်မြင်းအေးပါစေเนาะဘယ်တော့တော့ဘယ်လာလာအနေရကင်းပါစေမိတ်ကောင်းဆွေကောင်းနဲ့တွေ့ပါစေရုပ်မာတော့အပေါင်းအသင်းများနဲ့လည်းကင်းဝေးနိုင်ကြပါစေเนาะကောက်ကျစ်စင်းလဲတော့မိတ်ဆွေများနဲ့လည်းအမြန်ဆုံးဝေးဝေးနေနိုင်တော့ဘူးနိုင်ကြပါစေเนาะဘာလဲလူပေါင်းမှားတာမဟုတ်ဘူးတဲ့ဟာမာပေါင်းမိတာမာပေါင်းမိတာလာလူပေါင်းမာတာပေါ့ဒီလိုပါပဲเนา
bang bang so that you are cool for gong that we see them, gong that we see there, I don't you eba, say bang go quani. No? ကျွန်တော်တို့ရဲ့မင်းသိန်းကခြေရအောင်ဆိုရင်ဒီဟောကမြဘုရားကြီးပြန်ဆက်ပြီးပြောချင်တယ်ဗျာ။ဒါကြောင့်မို့ကျွန်တော်ရဲ့ channel ဒီကနေ့ဒီနေ့ကတော့ဒီကိုတောင်းလဲမြောင်းဆက်လုပ်ဖို့ပြီးတော့ဗျာ။ဆက်ပြီးတော့အနေနဲ့ကတဲ့ဘေးကတဲ့ကင်းညညပါသေးတော့စိတ်သွားလိုက်ကိုပါလို့ရဆန္ဒပြီးဝနိုင်ကြပါသေးတော့။